ဒီကနေ့ဆက်လက်တင်ဆက်ပေးချင်တာကတော့ကိုကျော်စွာရေးသားတဲ့တွဲဖက်လုံးတွေစဉ်းစားတတ်သူများဝေဖန်ဆင်ခြင်နိုင်ကြစေဖို့ဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်အဲ့ကမဟာတရေစီသူမင်းအောင်လိုင်နဲ့ဝနကျော်ထင်ရွက်စစ်တို့တွေးကြပါတယ်အာနာရှင်စစ်ဘလူးလူသက်ကောင်မင်းအောင်လိုင်ဟာသူအကျိုးစီးပွားကလွဲပြီးမိသည့်လူမျိုးကမှကိုစားမပြုတဲ့အပြင်လူမျိုးကြီးဘာသာကြီးမှိုင်းတိုက်နေဝင်းတန်းရွှေတို့ရဲ့စစ်အာဏာရှင်မင်းဆက်အမွေဆက်ခံသူဖြစ်ပါတယ်စစ်ဘရင်ရွက်စစ်ဟာလည်းမိသည့်လူမျိုးကမှကိုစားပြုသူမဟုတ်ပဲစစ်ဘရင်လှုပ်ချင်းအကျိုးစီးပွားတသက်အတွက်သာရှမ်းပြည်အပါအဝင်တနိုင်ငံလုံးမှာတရားမဲ့လူသက်မှုမရင်းချင်းမီးရှို့လျက်စစ်ရာဇဝတ်မှုများစွာကျူးလွန်ထားသူစစ်ရာဇဝတ်တရားခံလူသားမျိုးနွယ်စုအပေါင်းပေါ်ကျူးလွန်တဲ့စစ်ရာဇဝတ်မှုများစွာကျူးလွန်ထားတဲ့တရားခံဂျီနူဆိုက်တရားခံအကျန်းဖတ်သမားမင်းအောင်လိုင်ရဲ့သွေးစွန်းလက်ကိုစုပ်ကိုင်သူလို့မြင်ပါတယ်အင်မတန်အဆက်သိပ်ခါမရှိတဲ့လုပ်ရဲလို့မြင်ပါတယ်ဆီအာနာရှင်စစ်ဘရင်တိုင်းဟာလူမျိုးရေးအသုံးချနိုင်ငံရေးလူမျိုးရေးဆောင်ပေးနိုင်ငံရေးများကိုအသုံးပြုပေါ်ဆောင်တက်ကြပြီးတော့တကယ်အနှစ်သာရမှာကိုကျူးတက်တက်သာလှုပ်ဆောင်ကြခြင်းဖြစ်ကြောင်းနှစ်ပေါင်း60အတွင်းစစ်အာဏာရှင်နဲ့လှုပ်ခဲ့ကြတဲ့နိုင်ငံရေးဆွေးနွေးပွဲအတုအယောင်များစီးပွားရေးမလုံးများနဲ့နှစ်ဖက်မှင်းစားကြားကကောင်ခံရတဲ့အဖြစ်အပျက်များစွာကပေါ်ပြလျက်ရှိပါတယ်လူမျိုးနဲ့စစ်အာဏာရှင်စစ်ဘရင်တို့အားတွဲဖက်လုံးထွေးစဉ်းစားတတ်သူများဝေဖန်ဆင်ခြင်နိုင်ကြစေဖို့ဖြစ်ပါလေ။ရေတော်ဘုံမုတ်ချအောင်ရမယ်။ရုပ်မာရက်ဆက်အကျန်းဖတ်စိတ်အုပ်စုမုတ်ချကြဆုံးရမယ်။